ကျွန်တော် grade 7 English သင်ယူတစ် unit 11 lesson 2 ကိုကြည့်အောင်ဒီ lesson 2မှာပါမယ့်အကြောင်းအရာကတော့ weather instruments မိုးလေဝသတိုင်းတာရေးကိရိယာများပေါ့เนาะဒီခေါင်းစဉ်လေးပြထားပါတယ်အဲ့တော့ဒီခေါင်းစဉ်အရာဘယ်အကြောင်းအရာတွေကိုသင်ရနိုင်မလဲဆိုရင် weather instruments and their functions ဒီမိုးလေဝသတိုင်းတာရေးကိရိယာတွေနဲ့သူတို့ရဲ့လုပ်ဆောင်ချက်တွေဒီအကြောင်းအရာလေးကိုကျွန်တော်တို့တွေ့ရပါမယ်ပထမဆုံး reading match the pictures A to D with the weather instruments 1 to 4ဒီပုံလေးပေါ့နော်အဲ့ဒီ A to D ကိုသူရဒီ weather instruments ပေါ့မိုးလေဝသတိုင်းတာရေးကိရိယာတွေ1 to 4နဲ့ရှင်တွဲပြီးပါတဲ့ Okay ဒီကျွန်တော်တို့ hurry picture A ကိုကြည့်လိုက်သူကဘာပုံစံဖြစ်မလို့ဒီမှာ mobile shift dial cap စသဖြင့်ပြထားတယ်အဲ့ဒါကဘာဖြစ်နိုင်မလဲလို့မှန်းစာကြည့်ပါOkay တကယ်တော့သူက wind gauge ပါ wind gauge လေဖိအားတိုင်းတဲ့ကိရိယာပါ Okay the next one ဒီပုံစံလေးသူဒီမှာ direction တွေပြထားတယ် south east west north ဒီလိုမျိုးလေးပြထားတယ်ဒီမှာ arrow ဒါမျိုးရှိမယ်ဆိုရင်သူကဘာကိုပြတာလဲလေဘယ်အရက်ကတိုက်နေတယ်လဲဆိုတဲ့ဥစ္စာကိုပြတာပေါ့နော်လေညွှန်နှံဖြစ်ပါလိမ့်မယ်ဒါကြောင့်မလို့ဒီဥစ္စာက weather vane Okay နောက်တစ်ခုဒီမှာကျ funnel ဒါလေးတွေ့မယ်နောက်တစ်ခု narrow cylinder outer cylinder စသဖြင့်ရှိမယ်ဒီထဲကိုရည်ရည်ထည့်မယ်ပေါ့ဒါဆိုရင်သူကဘာကိုတိုင်းတဲ့ဥစ္စာဖြစ်မှာလို့မိုးရေချိန်တိုင်းတဲ့ဥစ္စာပါသူ့ကို rain gauge လို့ခေါ်ပါတယ် Okay the next one mercury ဒီမှာတွေ့မယ်ပြီးတော့ celsius mark ဒါတွေ့မယ်ဒါဆိုရင်သူကဘာဖြစ်မှာလို့ thermometer ပါ Okay ဒါကြောင့်မလို့ရှင်းတွဲအောင်ဖြည်းဖြည်းတိုက်ကြည့်လိုက်မယ် one weather vane ဒါ B ပေါ့ဟုတ်ပြီနော်ဒီပုံလေး now wind gauge ဒါတော့ A ပါဒီပုံ now rain gauge ဒါတော့ဒီပုံပေါ့နော် number C now thermometer ဒါတော့ဒီပုံပေါ့နော် D ဒီလိုလေးရှင်းတွဲပြရပါမယ် Okay now website လေးတစ်ခုတော့ပြထားရှိတယ် the meteorologist မိုးလေဝသပညာရှင်ပေါ့I'm a meteorologist ကျွန်တော်ကမိုးလေဝသပညာရှင်တစ်ယောက်ဖြစ်ပါတယ် I make weather forecasts by studying clouds, rain, wind and temperature of the Earth's atmosphere ကျွန်တော်ကတိမ်နေမိုးတွေလေတွေနောက်ပြီးတော့ဒီကမ္ဘာလေထုရဲ့အပူချိန်ပေါ့ဒါတွေကိုလေ့လာပြီးတော့เนาะမိုးလေဝသခန့်မှန်းချက်တွေကိုလုပ်ပါတယ်ဒါ website ရဲ့အပေါ်ဆုံးလေးမှာသူပြထားတယ်ပြီးတော့မှ welcome to my website ကျွန်တော်ရဲ့ website ကကြိုဆိုပါတယ်ဟုတ်ပြီဒီ website လေးမှာသူရေးထားတဲ့ဥစ္စာလေးကိုတွေ့ရလိမ့်မယ်အဲ့ဒီ website ထဲမှာတော့ weather instruments မိုးလေဝသတိုင်းတာရေးကိရိယာတွေအကြောင်းပြောထားတာပေါ့ပထမအဆုံးဥစ္စာတစ်ခုကတော့ weather vane လေညွှန်တယ်မှာဒီအကြောင်းအရာလေးကိုဖတ်ကြည့်အောင် A weather vane shows wind direction A weather vane လေညွှန်တယ်ကshows ဒါ verb ပေါ့နော်ပြသတယ်လို့အဓိပ္ပာယ်ရတယ် wind direction လေတိုက်ရလမ်းကြောင်းကိုပြသပါတယ်ဒါ weather vane တစ်ခုက wind direction ကိုပြသပါတယ်နောက်တစ်ခုကြည့်အောင် A weather vane has an arrow that can spin and show which direction the wind is blowing from A weather vane has an arrow ဒီလေညွှန်တယ်မှာမြားရန်ပါရှိဘယ်လိုမြားရန်လဲဆိုတော့ that can spinလေပတ်နိုင်ပြီးတော့ and show which direction the wind is flowing from ဒီဘယ်လမ်းကြောင်းကနေပြီးတော့လေတိုက်ခိုက်နေတယ်လဲဆိုတာကိုပြသတယ်မြားရန်ပါပါတယ်ဒီဥစ္စာလေး The directions north south east and west are marked on separate fixtures the directions သူ့ရဲ့လမ်းကြောင်းတွေဖြစ်တဲ့ north မြောက်ဘက်ဒီမှာဆိုရင်ဒီဥစ္စာတွေတွေ့နေမယ် now south တောင်ဘက်ဒီမှာနောက်တစ်ခါ east အရှေ့ဘက်ဟိုဘက်ရောက်နေနော်ဒီမှာဒါလေးနောက်တစ်ခါ west အနောက်ဘက်ဒါတွေကို are marked on separate fixtures ဒီတီးကြပေါ့နော်ဒီ separate ဆိုတာတီးကြပါ fixed ဆိုတာတက်ဆင်ထားရလို့အဓိပ္ပာယ်ရတယ်အဲ့တော့တီးကြတက်ဆင်ထားတဲ့အတန်ပေါ်မှာအမှတ်အသားထားပါတယ်ဒီမှာဒါလေးလည်းအတန်လေးပဲမလားအဲ့လိုတီးကြတက်ဆင်ထားတဲ့အတန်လေးပေါ်မှာအမှတ်အသားထားပါတယ်နောက်တစ်ခု weather vanes are usually placed on the roofs of buildings
the linear are usually placed in a matter of tarebo. Bematales or on the roofs of buildings, a sauri a movama, matter of tavari. We can sometimes see weather vanes decorated in the shape of a rooster. We can sometimes see with weather vanes. Chanoruga the Katiama Linuanigo Twinine, Blubon Mulutales decorated in the shape of a rooster, the Lumu Chapapons, no shapes of Ponango, Chapapons, alas sentare, Linuanigo Twinamare, Timatalibo. They are called weather cogs. Drugo, Chapayo the Linuani look cover, weather cogs to cover. At all, whether veins or cogent call, Mocogen, whether cogs to corre, Balu weather cogs to corale, because they are decorated in the shape of a rooster. Chapapons, last and hello, no? Okay, that's the weather vein, Chao TV, Tuma Parasaloni Lila Jiao, direction, Tagara Utia, Lanjang, Telotebe, spin, lere, separate, Taro Tija, fixed, destiny, shift, a you, ten, please, Taro Tene, Tare, Telotebe, decorate, a last senable, shape, bone, the ten, rooster, Taro, Japan. Okay, now to weather instrument could wind gauge John Jiao, wind gauge Memalusono, Lita no time Koreabo. Okay, Jiao. A wind gauge is used to measure wind speed. A wind gauge is used. Lita no time Koreao, Domare, Balawotolas are to measure wind speed. Lita no go, time dabo atra, Domare. It consists of 4 caps and a dial, which are fixed to a mobile shaft. Consists of It consists of 4 caps and a dial. Tuma qualigwane Timaji quickly ligue Arane Danguet Kupa Timaji Danguetly. Habina Erarigo Paluta which are fixed to a mobile shaft. The Lumu Yusha nine a tamono, Mada Yushan the Tania Yushan mobile shaftra, any Yusha nine a tama, the Sentare, Qualiguane, Piro, Tanguetku, Power Mare. When the wind blows, the cap spin around. When the wind blows, the leader kama, the cap spin around, quadi leware, leader quadi lewame. The spectral rotation shows the spectral wind. The spectral rotations are a lepid no more. Kunaga lita di quadi lepid no shows the spectral wind. Lita no go piatavare. Da wind gauge. The wind speed appears on the dial. The lita no tangwaboma pore. Kunaga quadi leware kama, 3 lita no tangwaboma. Wind gauges are also called anemometers. The lita no time kriarigo anemometers to le khavare. The anemometers pongan the cool. They are the simplest wind measurements tools and are put in high places. They are the simplest wind measurement tools. Druga usually the lita no time tare kriari pipare, the measurement ma esmapau, sayede usama pudaluno, Druga usually lita no time tare kriari pipio, and are put in high places, memare niarima, tavari. Da wind gauges, damo anemometers to chamo. Okay, tuma pare saloni lila jia, measure, time tare, speech, you shall it no a mere no more. Consists of Pawene Pashide, dial, tanguet, mobile, you shall do, ship down 9 door, the rotebe rotation, legend, appear, polare, miare, tool, Korea, desapalavo. Okay, the next one. Range gauge, Muijen Korea. Meteorologists use range gauges to measure the amount of rainfall. The meteorologists use rain gauges
မွေးကြီးနိုင်ကိရိယာတွေကိုသုံးတယ်ဘာလို့ဖို့အတွက်သုံးတာလဲဆိုတော့ to measure the amount of rainfall ဒီမွေးကြီးပမာဏကိုတိုင်းတာဖို့အတွက်မွေးကြီးနိုင်ကိရိယာတွေကိုသုံးပါတယ် A rain gauge consists of 3 parts a funnel a long narrow cylinder and an outer layer A rain gauge ဒီမွေးကြီးတိုင်းကိရိယာတစ်ခုမှာ consists of 3 parts အစိတ်အပိုင်း3ခုပါပါတယ်အဲ့ဒါတွေကတော့ a funnel ကတော့ဒါလေးဟုတ်ပြီနော်ဒါ a funnel နောက်တစ်ခုက a long narrow cylinder ဒီရှည်လျားကျဉ်းမြောင်းတဲ့ cylinder တစ်ခုဒီဥစ္စာလေးပါ a long narrow cylinder and an outer cylinder ပြီးတော့ဒီအပြင်ဘက် cylinder ဒါပါပါတယ်ဒါက rain gauge တစ်ခုမှာပါဝင်တဲ့အပိုင်းပေါ့ Rain falls through the funnel into the narrow cylinder ဒီမိုးကကြောကိုဖြတ်ပြီးတော့เนาะ through the funnel ဆိုတာကြောကိုဖြတ်ပြီးတော့ဒီကျင်းမြောင်းတဲ့ cylinder တွေကိုကျ When the narrow cylinder fills the rainwater in the narrow cylinder flows into the outer cylinder When the narrow cylinder fills ဒီကျင်းမြောင်းတဲ့ cylinder ထဲမှာပြည့်တဲ့အခါမှာပေါ့ဆိုတော့ funnel ကနေဖြတ်ပြီးတော့မွေးတွေကျတဲ့အခါမှာ narrow cylinder တွေကိုရမယ်သူကအစတွေက narrow လေကျင်းမြောင်းတဲ့အတွက်ကြောင့်မလို့သူကနေပြီးတော့မွေးတွေပြည့်သွားမှာပေါ့အဲ့လိုပြည့်သွားတဲ့အခါမှာအဲ့ဒီဒီ the rainwater in the narrow cylinder ကျင်းမြောင်းတဲ့ cylinder ထဲမှာရှိတဲ့မွေးတွေက flows into the outer cylinder အပြင်ဘက် cylinder တွေကိုစီးဝင်သွားတယ် Rain gauges are put in open places away from buildings and treesဒီမွေးကြီးတိုင်းကိရိယာတွေကို open places ဆိုတာကွင်းပြင်တွေကိုပြောတာပါ away from buildings and trees ဒီအဆောက်အဦတွေတစ်ပင်တွေဒါတွေနဲ့ဝေးတဲ့ကွင်းပြင်တွေမှာထားကြပါတယ်ဘာလို့အဲ့လိုဖြစ်ရတယ်လဲဆိုတော့အဆောက်အဦတွေရှိတဲ့အခါမှာမွေးခြင်းကမမှန်ဘူးလေအဆောက်အဦတွေကွယ်နေရမျိုးတစ်ပင်ဆိုတဲ့ဒီတိုင်းပေါ်တစ်ပင်ပေါ်ကြပြီးမှဒီ rain gauges တွေကိုပြန်ဝင်ရမယ်ဆိုရင်ဒါတွေကအတိအကျရနိုင်မှာမဟုတ်ဘူးအဲ့ဒီအတွက်ကြောင့်မလို့အဲ့လိုအဆောက်အဦတွေတစ်ပင်တွေဒါတွေနဲ့ဝေးတဲ့ကွင်းပြင်တွေမှာ rain gauges တွေကိုထားကြပါတယ်မွေးခြင်းနဲ့ကိရိယာတွေကိုထားကြပါတယ် Okay သူ့မှာပါတဲ့စလုံးလေးကိုကြည့်ကြည့်အောင် rainfall ဒါမွေးခြင်းမှာ funnel ကြောလို့အဓိပ္ပာယ်ရတယ် cylinder ဒါတော့ဒူလုံးရှိပေါ့နော် cylinder လို့ပြောလို့လည်းရတယ် outer ဆိုတာကတော့အပြင်ဘက်ပေါ့ Okay ဒီမှာ weather instrument တွေကဒီ website မှာပေးထားတဲ့နောက်ဆုံးတစ်ခုဖြစ်တဲ့ thermometer အပူချိန်တိုင်းကိရိယာအကြောင်းကြည့်ကြည့်အောင် thermometers show air temperature အပူချိန်တိုင်းကိရိယာတွေကလေရဲ့အပူချိန်ကိုပြသပါတယ် There are different kinds of thermometers ဒီအပူချိန်တိုင်းကိရိယာတွေအမျိုးအစားအမျိုးမျိုးရှိပါတယ် The simplest one is the mercury thermometer အရိုးရှင်းဆုံးတစ်ခုကတော့ဒီပြဓာ thermometer ပေါ့နော် mercury thermometer ဖြစ်ပါတယ် It consists of a cleft tube with marks on it အဲ့ဒါမှာဆိုလိုတာက thermometer မှာပေါ့နော်ဒီအမှတ်အသားလေးတွေဒီ itra ကတော့ဒီဆိုတော့ glass tube ကိုပြန်ဆိုလိုတယ်အဲ့တော့ဒီအမှတ်အသားလေးတွေပါတယ်ပေါ့နော်ဒီဖန်ပြုံတစ်ခုပါဝင်ပါတယ်ဒီမှာကြည့်လိုက်ဒါဖန်ပြုံလေးပေါ့ဒီမှာအမှတ်အသားလေးတွေပါတယ်အဲ့လိုမျိုးအမှတ်အသားလေးတွေရှိရဲ့ဖန်ပြုံတစ်ခုပါဝင်ပါတယ် Celsius သူရဲ့ symbol ကတော့ C ပေါ့အဲ့ဒါက marks Celsius marks are on one side of the tube ဒီ Celsius အမှတ်အသားတွေကပြုံရဲ့တစ်ဖက်မှာရှိပြီးတော့ Fahrenheit F marks on the other side ဒီ Fahrenheit ပေါ့နော် F အမှတ်အသားတွေကတခြားတစ်ဖက်မှာရှိပါတယ်Celsius ကတစ်ဖက်မှာရှိမယ် Fahrenheit ကတခြားတစ်ဖက်မှာရှိတယ်ဒီမှာကြည့်ပုံထဲမှာကြည့်မယ်ဆိုရင်ဒါ Fahrenheit ဒီဘက်ချမ်းဥစ္စာဒီဘက်ချမ်းဥစ္စာ Celsius ဒါပြုံရဲ့တစ်ဖက်တစ်ချက်မှာရှိကြတာပေါ့ The tube contains liquid mercury အဲ့ဒီပြုံမှာဗရာအကြီးပေါ့နော် liquid mercury ပါဝင်ပါတယ် When the temperature rises the mercury level increases When the temperature rises အပူချိန်မြင့်တက်တဲ့အခါမှာတဲ့ the mercury level increases ဗရာအမှတ်ကတိုးလာပါတယ်အပူချိန်တက်လာတဲ့ဆိုရင်ဗရာတက်သွားတယ်ဒါမျိုးပေါ့နော် Okay ဒါက thermometer အကြောင်းသူဘယ်လိုလုပ်တယ်လဲဆိုတဲ့အကြောင်းပေါ့သူ့မှာပါတဲ့ vocabulary လေးပြင်ကြည့်ကြည့်အောင် mercury ဆိုတာကပြဓာ mark ဒါတော့အမှတ်အသားအမှတ်ဒါလိုတစ်ပြရတယ် contain ပါဝင်တဲ့ liquid အရည်ပေါ့
Okay ဒါဆိုရင်သူပြီးထားတဲ့เนาะစောက်ထမှာပြီးထားတဲ့ website ထဲမှာပါတဲ့ weather instruments တွေအကြောင်းတော့သိပြီ weather vane wind gauge rain gauge and thermometer ဒီလေးခုအကြောင်းကိုတော့သိရပြီပေါ့ Okay glossary လေးကြည့်ကြည့်အောင်ခက်စစ်ပေါ့ဒါကတော့သူပေးထားတဲ့မူရင်း glossary ပါစလုံးလေးတွေရဲ့အဓိပ္ပာယ်ကိုအင်္ဂလိပ်လိုရှင်းပြထားမှာပေါ့ Okay atmosphere မြန်မာလိုဆိုတော့သူ့ဘာလို့ခေါ်လဲဆိုတော့လေထုပါအင်္ဂလိပ်လိုလေးမှတ်ထားပါ the mixture of gases that surrounds the earth ကမ္ဘာကြီးကိုဝိုင်းရံထားတဲ့ဒီဓာတ်ငွေ့တွေရဲ့အရောပေါ့မ L ပို့ရနော် gases ဖြစ်ရမယ်ဓာတ်ငွေ့တွေအရောပါ GASES gases ဖြစ်ရပါမယ်အဲ့တော့ the mixture of gases that surrounds the earth ကမ္ဘာကြီးကိုဝန်းရံထားတဲ့အဲ့ဒီဓာတ်ငွေ့တွေရဲ့အရော atmosphere လို့ခေါ်ပါတယ်တည့်တဲ့အတိုင်းပဲလေထုထဲမှာ oxygen တစ်မျိုးပဲရှိတာမဟုတ်လေ oxygen လည်းရှိမယ် carbon dioxide လည်းရှိမယ် nitrogen လည်းရှိမယ်စသဖြင့်ပေါ့အဲ့လိုမျိုးဓာတ်ငွေ့တွေရောထားတဲ့ဥစ္စာဒါ atmosphere လို့ခေါ်ပါတယ် instrument ဆိုတာမြန်မာလိုကရိယာတစားပလာတို့အဓိပ္ပာယ်ရပါတယ်အင်္ဂလိပ်လိုဆိုတော့ a tool or device used for scientific work သိပ္ပံအလုပ်တွေအတွက်သုံးတဲ့ဒီကရိယာကိုဒါ instrument လို့ခေါ်ပါတယ် spin မြန်မာလိုဆိုတော့လေပတ်တယ်လို့အဓိပ္ပာယ်ရအင်္ဂလိပ်လို turn around quickly လျင်မြန်စွာလေပတ်တာကိုဒါ spin လို့ခေါ်ပါတယ် fix ဒါတော့တက်ဆင်တယ်ပေါ့place something in a way that does not move easily အလွယ်တကူမလှုပ်ရှားနိုင်တဲ့ပုံစံမျိုးနဲ့ထားတာမျိုးကို fixed လုပ်တယ်လို့ခေါ်တယ်အတည်တက်ထားတာမျိုးပေါ့နောက်တစ်ခုက shift means အတန်ပေါ့ a long narrow part of a tool which holds or turns other parts ဒီကရိယာတစ်ခုရဲ့ရှည်လျားပြီးတော့ကျင်းမြောင်းတဲ့အပိုင်းမှာသူကဆုပ်ကင်ထားမယ်ဒါမှမဟုတ်လဲပတ်မယ်ပေါ့ဘယ်ဟာလဲဆိုတော့ other parts တခြားအစိတ်အပိုင်းတွေအဲ့လိုလုပ်တဲ့ဥစ္စာမျိုးကို shift လို့ခေါ်ပါတယ် dial means the part of a machine that choose to a measurement of something တစုံတစ်ခုရဲ့အတိုင်းအတာကိုပြသတဲ့ဒီစက်ရဲ့အစိတ်အပိုင်းကိုဒါ dial လို့ခေါ်ပါတယ်မြန်မာလိုဆိုရင် dial ကိုဆိုရင်သိပြီပေါ့ the next one mobile means able to move ရွှေ့ရှားသောရွှေ့ပြောင်းနိုင်သောလို့အဓိပ္ပာယ်ရတယ်Rainfall means the amount of rain that falls ရွာကျတဲ့မိုးရဲ့ပမာဏပါမြန်မာလိုဆိုရင်မိုးရေချိန်လို့ခေါ်ပါတယ် Okay ဒီ glossary နားလည်ပြီဆိုရင် exercise လေးဆက်လုပ်ကြည့်ရအောင်သူကဘာလုပ်ခိုင်းတယ်လဲဆိုရင် read the passage စာပိုက်ကိုဖတ်ပါတဲ့ခုနကပြောခဲ့တဲ့ weather instruments တွေအကြောင်းပြန်ဖတ်ပေါ့ဖတ်ပြီးတော့ and write the instrument name ပြီးတော့ဒီကရိယာရဲ့နာမည်ကိုရေးပါthat each sentence describes ဒီဝါကျတစ်ကြောင်းစင်းကြီးကဖော်ပြထားတဲ့ကရိယာရဲ့နာမည်ကိုရေးပါအဲ့ဒါက weather vane ဒါလည်းဖြစ်နိုင်တယ်အတူက WV ပဲရေးပါနောက်တစ်ခါ wind gauge ဒီတိုင်းနှုံးပြတဲ့တိုင်းတဲ့ကရိယာဖြစ်နိုင်တယ်သူ့ကိုပြောရဆိုရင် WG ဆိုပြီးတော့အတူကရေးပါ rain gauge မိုးရေချိန်တိုင်းကရိယာဖြစ်နိုင်တယ် RG လို့အတူရေးပါ or thermometer အပူချိန်တိုင်းကရိယာဖြစ်နိုင်တယ် T လို့ရေးပါဘယ်လိုလုပ်ရတယ်လို့စကြည့်မယ် number 1 It shows how fast or slow the wind is blowing ဒီလေကဘလောက်မြင်ဒါမှမဟုတ်ဘလောက်နှီးနှီးတိုက်နေတယ်လဲဆိုတော့ပြဒါဆိုရင်အဲ့ဒါက is that weather vane မဟုတ်ပါ weather vane က shows the direction of the wind လေရဲ့လမ်းကြောင်းကိုပဲပြတာလीဘလောက်မြန်တယ်လဲဘလောက်နှီးတယ်လဲဆိုရယ် speed ကိုတိုင်းတာမဟုတ်ပါဘူး speed ကိုတိုင်းတဲ့ဥစ္စာဘာလို့လဲ wind gauge ပါ so the answer for number 1 is WGအတူကလေးပဲသုံးမယ်နော် number 2 it shows the direction of wind လေရဲ့လမ်းကြောင်းလေရဲ့ဥတီယာကိုပြတယ်ဒါခုနကလေးပြောလိုက်တယ်ဘယ်သူဖြစ်မလို့ weather vane မော so please try it WV number 3 it measures how hot or cold the air is လေကဘလောက်ပူတယ်ဒါမှမဟုတ်ဘလောက်အေးတယ်ဆိုတာကိုတိုင်းတာတယ် okay ဒါဆိုရင်ဘလောက်ပူတယ်ဘလောက်အေးတယ်ဆိုတာသူ့ရဲ့ temperature ကိုတိုင်းတာတာလေ temperature ကိုတိုင်းတာတဲ့ဥစ္စာတော့ဘယ်သူတော့ thermometer ပေါ့ so please try it T number 4 it measures the amount of water that falls at rain မိုးအဖြစ်ရွာကျတဲ့ရေရဲ့ပမာဏကိုတိုင်းတာတယ်ဒါဆိုရင်သိပါတယ်မိုးရေချိန်တိုင်းကရိယာပေါ့ in English it's called rain gauge so please try it RG number 5 it is also called an anemometer
သူကို anemometer လို့လည်းခေါ်ပါတယ် okay ဒါဆိုရင် anemometer လို့ခေါ်တဲ့ဥစ္စာဘယ်သူတော့ဒါကလေဖိအားတိုင်းကိရိယာပါ wind gauge so please try it WG now let's check the answers 1 WG 2 WV 3 T 4 RG and 5 WG ဒီလိုမျိုးလေးရ okay exercise 3ကိုကြည့်အောင် read the passage again and decide if the statements are true T or false F correct the statements that are false read the passage again ဆိုစာပဲကိုပြန်ဖတ်ပါတယ်ခုနကဥစ္စာလေးမပိုင်သေးဘူးထင်ပြန်ဖတ်လိုက်အောင် and decide if the statements are true T or false F ဒီပေးထားတဲ့အဆိုတွေကမှန်သလားမှန်တယ်ဆိုရင် T ရေးပေးပါမှားသလားမှားတယ်ဆိုရင် F ရေးပေးပါဒါပေမဲ့အဲ့လောက်ကလေးနဲ့ပြီးသွားသေးဘူး T ဆိုရင်တော့ပြဿနာမရှိဘူး correct the statements that are false မှားတဲ့အဆိုတွေကိုပြင်ပြီးပါတယ်စာအုပ်ပြန်ဖတ်ကြည့်လိုက်မှားရင်ဘယ်လိုမှားသလဲအမှန်ပါလဲဒါလေးပြင်ပြီးပါ Okay, let's look at the first one. When the wind blows, the arrow of the weather vanes turns around. When the wind blows, the arrow of the weather vanes turns around. Okay, is that true or false? Mana. So please try it. T. Number 2. Rain gauges are placed near buildings and trees. မိုးရေချိန်တိုင်းကိရိယာတွေကိုအစာအုပ်တွေနားတွေတစ်ပင်တွေနားမှာထားတယ် Do you think it's true or false? Actually it's false. So please try it F. တကယ်တော့မှားတယ်လေ F ရေးပြပါ Okay, if you have to correct the statement, how can you rewrite it? ပြန်ရမယ်ဆိုရင်ဘယ်လိုရေးနိုင်မလို့ဘယ်နားမှာထားတယ်လဲအစာအုပ်တွေတစ်ပင်တွေနဲ့ဝေးတဲ့နေရာမှာထားတယ်away ဒီလိုမျိုးထည့်ရမှာเนาะ Okay အဲ့တော့ပြောတဲ့အခါမှာ they are placed away from buildings and trees ဒီလိုမျိုးလေးပြောရမှာပေါ့ပြင်တဲ့အခါကျရင်အဲ့ဒီ check လေးထည့်ပေးရမယ် Number 3 rainwater flows through the funnel into the outer container မိုးရေကเนาะကြောကိုဖြတ်ပြီးတော့အပြင်ဘက်ခွက်ထဲကိုဝင်သွားတယ် Is that true or false? Falseမှားတာပေါ့တခါတည်း outer container တွေကိုမဝင်ဘူးလေသူဘယ်သူတွေကိုအရင်ဝင်ရမှာလဲ narrow cylinder တွေကိုအရင်ဝင်ရမှာဒါကြောင့်မလို့ number 3 is false F ပြင်ရမယ်ဆိုရင်ဘာဖြစ်မလို့သူက into the narrow cylinder လို့ပြောရမှာပေါ့ into the outer cylinder container မဟုတ်ဘူး into the narrow cylinder ဒါဖြစ်ရ Number 4 the mercury level decreases when the temperature falls အပူချိန်ကြီးကျတဲ့အခါမှာ mercury level ကျသွားတယ်Is that true or false? စာထဲမှာဓာတ်ရဲ့အဲ့လိုတော့မပါဘူးသူက temperature တက်တဲ့အခါမှာ rises တက်တဲ့အခါမှာ mercury level increases လို့ပြောထားတယ်ဒီမှာဆိုဒါဆိုရင်အဲ့လိုဖြစ်တဲ့ဆိုရင် temperature ကျဆင်းတဲ့အခါမှာ mercury level decreases ဖြစ်တယ်ဆိုတာဘာဖြစ်မလို့မှန်ပါဗော Okay T true ပါနော် Number 5 the caps are wind gauges through the wind speed အဲ့ဒီ wind gauges ရဲ့ခွက်တွေဟာနော်လေတိုက်နှုန်းကိုပြသတယ်Do you think it's true or false? မှန်လို့ထင်လားမှားလို့ထင်လားရုပ်တရက်ကြည့်လိုက်မှန်တယ်လို့ပဲ Actually it's not the caps that show the wind speed it's a dial that shows the wind speed ခွက်တွေက wind speed ကိုပြတာမဟုတ်ဘယ်သူကပြတာလဲဒိုင်ခွက်ကပြတာလေ dial ကပြတာပါ So number 5 is false သူ့ပြင်မယ်ဆိုတော့ the dials of wind gauges show the wind speed ကိုပြောရမှာပေါ့ Okay အဖြေလေးတိုက်ကြည့်အောင် 1 true true false အဲ့တော့ false ဖြစ်တယ်ဆိုရင်ပြင်ပြီးပါလို့ပြောတဲ့ကြောင့်မပြင်လိုက်မယ် are placed away from buildings and trees number 3ကလည်း F ပါပဲဒါကြောင့်မလို့ပြင်ပြီးလိုက်မယ် into the narrow cylinder number 4က true ဖြစ်တဲ့ကြောင့်မပြင်ရမလို့ number 5ကတော့ false မှားတယ်ဘာဖြစ်လို့လဲဆိုတော့ the dials of wind gauges show the wind speed ဒိုင်ခွက်ကပြတာမလို့เนาะ Okay ဒါဆိုရင်ဒီ true false ကိုရပြီနောက်ဆုံးလေ့ကျင့်ခန်းလေးလုပ်ကြည့်အောင် answer the following questions အပါမေးခွန်းတွေကိုဖြေပါOkay, the first question is, where can you usually find weather vanes? သင်ကလေညွှန်းတဲ့နေကိုဘယ်နေရာမှာတွေ့ရလိမ့်ရှိတယ်လေတဲ့။လေညွှန်းတဲ့နေကိုဘာမှတွေ့တယ်ဆိုအမိုးတွေပေါ့အစာအုပ်တွေရဲ့အမိုးမှာတွေ့ရတယ် on the roofs of buildings ဆိုဖြေပေးရ။ Number 2, what do rain gauges do? မိုးရေချိန်တိုင်းကိရိယာတွေကဘာကိုပြသတယ်လဲ
မူရေးခြင်းတိုင်းကိရိယာတွေကဘာကိုပြသလဲဆိုတော့မူရေးခြင်းပမာဏကိုပြသတာကို the amount of rainfall ကိုပြပါတယ် Number 3 what does a wind gauge consist of လေတိုက်နှုန်းပြတဲ့ကိရိယာမှာဘာပါဝင်သလဲ Okay လေတိုက်နှုန်းပြတဲ့ကိရိယာမှာပါတဲ့ဥစ္စာတော့2မျိုးပေါ့ 4 caps and a dial ခွက်4ခွက်နဲ့ဒိုင်းခွက်တစ်ခုပါတာပေါ့ Number 4 what is the simplest kind of thermometer အရိုးအရှင်းဆုံး thermometer အမျိုးအစားကဘာလဲအဲ့ဒါကလွယ်ဆုံးအရိုးရှင်းဆုံးဆိုတော့ mercury thermometer ပေါ့ Number 5 က which weather instrument measures the speed of wind ဘယ်မိုးလေဝသကိရိယာကလေတိုက်နှုန်းကိုတိုင်းတာလဲစဉ်းစားမယ် weather vane wind gauge rain gauge thermometer အဲ့ထဲမှာဘယ်ဟာက speed of wind ကိုတိုင်းတာလဲဒါမှမမှားပါဘူး wind gauge ကတိုင်းတာပေါ့ဟုတ်ပြီနော်အဲ့တော့အဖြေအပြည့်စုံဖြေမယ်ဆိုရင်ဒီလိုရပါမယ်We can usually find weather vanes on the roofs of buildings. Number 2, rain gauges show the amount of rainfall. Number 3, a wind gauge consists of 4 caps and dial. Number 4, the simplest kind of thermometer is the mercury thermometer. Number 5, a wind gauge measures the speed of wind. ဒါလို့ဆိုရင်ကျွန်တော်ဒီသင်ခန်းစာရဲ့ weather instruments အကြောင်းကိုလည်းသိပြီ weather instruments တွေကဘာတွေလဲအမျိုးအစားတွေဘယ်နှမျိုးလောက်ရှိသလဲဒါလေးတွေသိရမယ်ပြီးတဲ့အခါကျရင် weather instruments တွေကိုဘယ်အခါမှာသုံးသလဲသူတို့ရဲ့ functions တွေကဘာလဲဒါလေးတွေကိုသိချနားလည်မယ်လို့ထင်တယ်စာတွေကိုလည်းဖတ်ပြီးလေ့ကျင့်ခန်းတွေကိုလုပ်ပြီးတော့ဝေါ်ဟာရအသစ်တွေကိုလည်းတိုးပါမယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်